စစ်စရာကောင်းနဲ့ပြုံးနေတဲ့နေတယ်လည်းမဟုတ်တော့ဘူးဆိုးတဲ့ဝင်ကြီးပေါ့နော်ကောင်းတဲ့ဝင်ကြီးမဟုတ်ဘူးမရငယ်ကိစ္စတော့ဟာတော့တော်တော်လေးကိုပြင်းပြထန်လေးကိုပါတယ်ဒီမိုကရေစီရတဲ့ထင်လို့ဂျူရွာလာတာလေလို့လေလို့တဲရုံနဲ့ကောင်းမင်းတို့တွေပေါ်တော့ဘူတော်စားနဲ့ဖုံးလို့နေခံပြလိုက်လို့ရဒီစကလုံးကြီးကဒိုင်တာကျွန်တော်တို့ကိုပေးတဲ့ချိန်မှာကျွန်တော်တို့လည်းမျက်လုံးပြူသွားတယ်ကျွန်တော်ပြောနေကြစကလုံးတွေမဟုတ်နိုင်ငံရေးစကလုံးတွေပြီးတော့ဒါပြောအောင်တော်ဝင်လေးတယ်ရင်တော့ဆိုတော့ဟိုတော်ပြဿနာတက်ပြီးတော့ရှင်းရမယ်စကလုံးတွေပေါ့နော်တကယ်ပြောရမလားဟုတ်တယ်တကယ်ပြောရပါဟာစဉ်းစားမပေးဘယ်လိုလုပ်မလဲအဲ့လိုမျိုးတွေပေါ့မဟုတ်ဘူးစဉ်းစားတင်ထားပြီးစဉ်းစားကြပြီးတော့မှကျွန်တော်ကရိုက်တယ်ဟုတ်စကလုံးကိုပြောတာဟုတ်တယ်ဒီတိုင်းပဲပြောရမယ်ဟာဟိုဘသူရတာဝန်ယူမှလဲပေါ့ဒီစကလုံးအဲ့လိုမျိုးတွေကျွန်တော်ကအဲ့ဒီကို complaint တက်တာတွေရှိရလေမင်းသားသူ့အသူထွင်ပြီးတော့ပြောတာလားဒါဒါတာတင်ပြီးတဲ့ဟာလားအဲ့လိုမျိုးတွေမှာမဟုတ်ဘူးဒါစင်စာကိုကြတာဒီတအုပ်လုံးอ่ะဟောโอเคโอเคအဲ့ဒါဆိုရေတင်းနေပေါ့เนาะတတိရှိနေဟိုဘယ်လိုခေါ်မလဲတီတီမီမီပေါ့เนาะ item number 1နဲ့ပြောမယ်ပေါ့เนาะအဲโอเคတဲ့ပြောတယ်အဲ့လိုမျိုးတွေပေါ့ညှိရတယ်ပေါ့ကျွန်တော်ပြောနေရစကလုံးတွေမဟုတ်ဘူးတော်တော်လေးကိုဟိုပြင်းပြင်းထန်ထန်ပေါ့เนาะအဲ့လိုစကလုံးတွေပါတာတွေ့ရပါတယ်နိုင်ငံရေးကားထဲမှာစကလုံးတွေရောပါတွေရောအဲနည်းနည်းဘယ်လိုခေါ်မလဲပိုင်ဝင်ညာခေါ်မှာပေါ့ပထမအုံဆုံးစာဖိုက်တဲ့ကားလိုပြောလို့ရပါတယ်တချို့နိုင်ငံကားတွေလည်းရှိပါတယ်ဒါပေမဲ့အဲ့လိုဒီလာစားတာတော့ပဲရှိရပါနော်အခုကမဟုတ်အာမရငယ်ကိစ္စတော့ဟာတော့တော်တော်လေးကိုပြင်းပြထန်လေးကိုပါတယ်နိုင်ငံတော်အပေါ်မှာသစ္စာစောင့်ကြည့်ပြီအာကျော်ပါတယ်ကွာနိုင်ငံသားတွေအားလုံးချမှတ်ထားတယ်စီကံဥပဒေတွေကိုအေးစားလိုက်နာတယ်ဒီခါဒီကားကိုသေဥဆောင်တဲ့ရှင်မှာကျွန်တော်မျက်နှာမလှအောင်ဆိုတမင်ကိုလှုပ်လိုက်ရတယ်ကျွန်တော်စစ်စရာကောင်းနဲ့ပြုံးနေတဲ့နေတယ်လည်းမဟုတ်တော့ဘူးအဲ့လိုမျိုးဟိုဘလိုခုံးလဲစိတ်တွေးနေတာကသူရဲ့အစ္စရာအတွင်းတရံကမိုက်တီမာကန်ကဒီနှခမ်းလေးမဲရွယ်ပြီးတော့တောသားလေးမှန်နေတယ်အဲ့လိုမျိုးတွေသေဆောင်ရတယ်အဲ့မှာကျွန်တော်လှစရာမတွေးတော့အခုလိုကျွန်တော်ဟိုစစ်စရာကောင်းတာလည်းမတွေးဘူးပြုံးတာလည်းမရှိဘူးဒီတကြီးတကယ်ဒီအစ္စရာကိုပေါ်အောင်ကျွန်တော်တို့သေဆောင်ရတယ်လှတော့လှမှာမဟုတ်ဘူးဒါပေမဲ့အဲ့ဒီကာရက်တာတော့တို့တော့ကြည့်တဲ့ character ပေါ့ဒါပေါ်တာတော့တွေ့ရပါတယ်ဟုတ်ကဲ့ဝင်းကြီးတွေပါနေတာကျွန်တော်တို့ထမင်းစားပွဲတော့အများနဲ့တွေ့နေတယ်ဒါပေမဲ့ဒီဝင်းကြီးကတော့ဖိုးတဲ့ဝင်းကြီးပေါ့နော်ကောင်းတဲ့ဝင်းကြီးမဟုတ်ဘူးသူတို့တော့မဆိုင်ဘူးနော်အဲသူတို့ရဲ့စားရတော့တဲ့နေရာတော့ကျွန်တော်လေ့လာဘူးပါတယ်ဒါပေမဲ့ဒေါသတွေ့တဲ့အပိုင်းကြီးကြတော့ဒီကိုစာမီ director ကကျွန်တော်ဒီတိတင်ပေးပါအဲ့ဒါကြောင့်ဟောကျွန်တော်တယောက်တည်းအဲ့ဒီမိကိုပြောပြီးတော့အောက်ကကျွန်တော် against လုပ်တယ်ပေါ့နော်အဲကျွန်တော်သူတို့ကတိုက်ခိုက်တာပေါ့အဲ့ဒီနှစ်ယောက်ကိုကျွန်တော်စုံမတဲ့ကံတော့ကျွန်တော်ကိုယ်တိုင်းကိုယ်တိုင်းတည်းစိတ်လုံးရတယ်အဲ့ဒီကံမှာတချို့ခံလေးတွေလက်ကိုသွေးပြီလို့ဈေးတဲ့ခံတွေတချို့ကလည်းကက်ကလေးတွေနည်းနည်းဖြတ်ထားတာရှိတယ်အဲ့လိုဒီဒီအကုန်လုံးမပြဘူးပေါ့နော်အဲအဲ့ဒီခံလေးအားပါကျင်းတ်ပါတယ်ဟုတ်ကဲ့ဒါကာရက်တာတစ်ခုရသွားတာပါကျွန်တော်အများနဲ့သေုပ်ဆောင်နေတဲ့ကာရက်တာမဟုတ်ကျွန်တော်ကားပေါင်းများစွာရိုက်လာတယ်အဲ့ဒီတည်းကအစ်တစ်ခုရတယ်အဲ့ဒီလည်းကျွန်တော်ဂျင်းတ်မိတယ်ဂုံယူမိတယ်နောက်လည်းဒီလိုကားပဲရရနောက်ဒီပြင်ဒီကာရက်တာအစိုးပေါ့နော်အဲတခုပဲရရကျွန်တော်လုံပါပဲ